မင်္ဂလာပါခင်ဗျာအခုချိန်ကစပြီး2024ခုနှစ်နိုဝင်ဘာလ19ရက်နေ့မနက်ပိုင်းရေဒီယို NUG စီးရီးသတင်းများကိုတင်ပြပေးပါတော့မယ်ကျွန်တော်ကတော့နေဦးနိုင်ပါအခုပထမဆုံးတစ်ပုဒ်အနေနဲ့ဖေကုံရှိဘန်ကောက်စစ်ဆောင်စခန်းထက်မှန်ပုံကျဲခံရတဲ့သတင်းကိုတင်ပြပေးပါမယ်ကေအန်ဒီပီနယ်ဖေကုံမြို့နယ်ရီနွေကျေးရွာအောက်စုလက်ဤကျေးရွာအနီးမှာရှိတဲ့ဘန်ကောက်စစ်ဆောင်စခန်းကိုစစ်ကောင်စီတပ်ကတိုက်လေရင်ဖြင့်ထက်မှန်ပုံကျဲတိုက်ခိုက်ခဲ့တယ်လို့1007 Mobile PDF 2ကသတင်းထုတ်ပြန်ထားပါတယ်။နိုဝင်ဘာလ18ရက်နေ့နေ့လယ်7နာရီခွဲအချိန်မှာ၎င်းစစ်ဆောင်စခန်းကိုတိုက်လေရင်နှစီဖြင့်ပေါင်900ဘုံတစ်ကြိမ်ပေါင်200ဘုံ5လုံးကို3ကြိမ်လာရောက်ကျေချခဲ့တာလို့ဆိုပါတယ်။ဘုံကျဲတိုက်ခိုက်မှုကြောင့်စစ်ပေးဆောင်ပြည်သူတချို့ထိခိုက်ဒဏ်ရာရရှိခဲ့ပြီးတော့တဲနေအိမ်ဘာသာရေးဖျားချောင်းစပယ်ကြီးများထိခိုက်ပျက်စီးခဲ့တယ်လို့သိရပါတယ်အဆိုပါဆက်ဆောင်စခန်းဟာပြီးခဲ့တဲ့စက်တင်ဘာလ9ရက်နေ့ကလည်းဘုံကျဲတိုက်ခိုက်ခံခဲ့ရတာကြောင့်ကလေးငယ်နဲ့အမျိုးသမီးတွေအပါအဝင်10ဦးနေပါတည်ဆုံခဲ့ရပါတယ်အဲ့ဒီနောက်ပိုင်းမှာဆက်ဆောင်အများစုကတခြားနေရာကိုပြောင်းရွှေ့ခဲ့ကြရပြီးတော့ရွှေ့ပြောင်းရန်အခက်အခဲရှိနေတဲ့ဆက်ဆောင်ပြည်သူတို့ချို့ကြံ့ရှိနေသေးတာဖြစ်ပါတယ်ခင်ဗျာဆလပီကံဘလူမှာစစ်ကောင်စီရဲ့ဘုံတီးချတိုက်ခိုက်မှုကြောင့်တန်ကာတပါအပါအဝင်၄ဦးသေဆုံးတဲ့တဲ့တင်ကိုတင်ပြပေးပါမယ်။စကိုင်းတိုင်းကံဘလူခရိုင်ရွှေဘူမြစ်ကြီးနားဖြူဟာလမ်းပိုင်းတနေရာမှာစစ်ကောင်စီတပ်ကဒရုန်းဖြင့်ဘုံတီးချတိုက်ခိုက်ခဲ့တာကြောင့်တန်ကာတပါအပါအဝင်၄ဦးသေဆုံးပြီးတော့10ဦးဒဏ်ရာရခဲ့တယ်လို့ကျွန်းလကံဘလူတက်ကြွလှုပ်ရှားသူများအဖွဲ့ထံကသိရပါတယ်။နိုဝင်ဘာလ18ရက်နေ့မနက်9နာရီခွဲကမှဇီးကုန်းတကြားဆက်အထိုင်ချစစ်ကောင်စီနဲ့ပြူစောတီပူပေါင်းတပ်က81ဘုံဒီ3လုံးကျဲချခဲ့ပြီးတော့7နာရီမိနစ်20ခန့်မှာလေနောက်ထပ်ဘုံဒီ2လုံးထပ်မံကျဲချခဲ့ပါတယ်။အဆိုပါဒရုန်းဘုံဒီ2လုံးဟာခရီးတဲ့တင်ရင်တစည်းရဲ့ဘေးမှာကြားရောက်ပေါက်ကွဲခဲ့ပြီးတော့ရင်ပေါ်ပါလာတဲ့တန်ကာတပါးနဲ့အမျိုးသား2ဦးအမျိုးသမီး2ဦးတို့ထိမှန်သိဆုံးခဲ့တယ်လို့သိရပါတယ်။ဒါအပြင်ပြည်သူ10ဦးလေးထပ်မံထိခိုက်ဒဏ်ရာရရှိခဲ့ပြီးတော့ကားနှစ်စီးပျက်စီးခဲ့ပါသေးတယ်။အလားတူနိုဝင်ဘာလ16ရက်နေ့နဲ့18ရက်နေ့ကလည်းကံဘလူမြို့နယ်အလေခုံရွာကျုံးလာမြို့နယ်ရွာကုန်းကြီးနယ်လိတ်စင်းတောင်ရွာတို့ကိုစစ်ကောင်စီကအကြောင်းမဲ့လေကြောင်းတိုက်ခိုက်မှုပြုလုပ်ခဲ့ရာပြည်သူတို့သိဆုံးခဲ့ရပါတယ်ခင်ဗျာ။ဆလဘီချောင်းဦးမြို့မှာစစ်ကောင်စီကင်းစခန်းကိုနှစ်ကြိမ်တိုက်ခိုက်ခဲ့ရာစစ်သား4ဦးသေဆုံးတဲ့တဲ့တင်ကိုတင်ပြပေးပါမယ်။စကိုင်းတိုင်းမုံရွာခရိုင်ချောင်းဦးမြို့အရှိဘက်ချောင်းဦးမြင်းမူကားလမ်းမပေါ်ကတန်လွင်မြန်မာစီဆိုင်အနီးရှိစစ်ကောင်စီကင်းစခန်းကိုနှစ်ကြိမ်တိုက်ခိုက်ခဲ့တယ်လို့လျှက်စီးတက်ခွဲမုံရွာခရိုင်အမှတ်7တရင်တက်ခွဲ3မှာထုတ်ပြန်ထားပါတယ်။နိုဝင်ဘာလ18ရက်နေ့မနက်7နာရီခန့်မှာခရီးသွားပြည်သူများကိုစက်ကြီးကောက်နေတဲ့အဆိုပါကင်းစခန်းကိုလျှက်စီးတက်ခွဲမုံရွာခရိုင်အမှတ်7တရင်တက်ခွဲ3ရင်းနှကားပြည်သူကားခွဲရေးအဖွဲ့မီးတောက်ခွဲမုံရွာခရိုင်အမှတ်7တရင်တက်ခွဲ4နဲ့မုံရွာခရိုင်အမှတ်15တရင်တို့ကပူးပေါင်းတိုက်ခိုက်ခဲ့တာပါပထမတိုက်ခိုက်မှုအနေနဲ့မိုင်းကျွမ်းကျင်ရဲဘော်များကအသင့်စီမံထားတဲ့မိုင်းခွင်အနီးရောက်လာတဲ့စစ်ကောင်စီတပ်သား4ဦးကိုမိုင်းဆွဲတိုက်ခိုက်ခဲ့တာဖြစ်ပြီးတော့စစ်ကောင်စီတပ်သားများထိခိုက်ကြဆုံးမှုရှိခဲ့တယ်လို့ဆိုပါတယ်မိုင်းဆွဲခံရတာကြောင့်ရုပ်ရုပ်တဲဖြစ်နေတဲ့စစ်ကောင်စီတပ်သားများကိုအသင့်နေရာယူထားတဲ့ရဲဘော်များကစနိုက်ပါဖြင့်ပစ်ခတ်ခဲ့ပြီးတော့40မမဖြင့်တစ်ချိန်ပစ်ခတ်ကပြန်လည်ဆုတ်ခွာခဲ့တယ်လို့သိရပါတယ်။အဆိုပါတိုက်ခိုက်မှုအတွင်စစ်ကောင်စီတပ်သား4ဦးသေဆုံးပြီးတော့တအူအပြင်းထန်ဒဏ်ရာရခဲ့ကြောင်းနိုဝင်ဘာလ18ရက်နေ့မှာအတည်ပြုနိုင်ခဲ့တယ်လို့လည်းဖော်ပြထားပါတယ်ခင်ဗျာ။ဆလပီမြောင်လန်းခွဲမှာမိုင်းရှင်းလင်းရေးလုပ်တဲ့စစ်အုပ်စုအားမိုင်းဆွေတိုက်ခိုက်တဲ့တဲ့တင်ကိုတင်ပြပေးပါမယ်။နိုဝင်ဘာလ18ရက်နေ့မနက်6:58မိနစ်မှာစကိုင်းတိုင်းမြင်းမှုမြို့နယ်မြောင်လန်းခွဲအလကပအရှိဘက်မှာရှိတဲ့ကိုကူတန်းမှာမိုင်းရှင်းလေးလှုပ်ဆောင်နေတဲ့အာနာသိန်းစစ်အုပ်စုအားမိုင်းဆွေးတိုက်ခိုက်ခဲ့ကြောင်း BLDF တပ်ခွဲအညာမိုင်းတပ်ဖွဲ့မှသတင်းထုတ်ပြန်ထားပါတယ်။အဆိုပါတိုက်ခိုက်မှုမှာတပွင့်ဘူတအူတီဆုံးပြီးတော့ထိခိုက်သူများရှိခဲ့တယ်လို့သိရပါတယ်။ရင်းစစ်စင်ရေးအား BLDF တပ်ခွဲအညာမိုင်းစာမဏီတပ်ဖွဲ့နဲ့တောင်းပရင်တို့မှပူးပေါင်းတိုက်ခိုက်ခဲ့တယ်လို့ဖော်ပြထားပါတယ်ခင်ဗျာ။ဆလဘီတင်းငားရယူပြီးတော့ဖမ်းထားတဲ့အုပ်ချုပ်ရေးမှူးကိုလွတ်ပေးခဲ့တာမဟုတ်ဘူးလို့ပလော PDF ထုတ်ပြန်တဲ့သတင်းကိုတင်ပြပေးပါမယ်။ဖမ်းဆီးထားတဲ့နန်းတောင်ကြေးရွာအုပ်ချုပ်ရေးမှူးဟောင်းကိုငွေကြေးတင်းငားရယူပြီးပြန်လွတ်ပေးခဲ့တယ်ဆိုတဲ့ဆော့ဆွဲချက်ကိုပြည်သူ့ကာကွယ်ရေးတပ်မတော်မြိတ်ခရံအမှတ်1တပ်ရင်းပလော PDF ကငြင်းဆိုလိုက်တာပါ။စက်တင်ဘာလကစစ်ကောင်စီတပ်နဲ့ဖြစ်ပွားခဲ့တဲ့ရှစ်ပုံကြေးရွာအုပ်စုတိုက်ပွဲများအတွင်းနန်းတောင်ကြေးရွာအုပ်ချုပ်ရေးမှူးဟောင်းဦးတင်ဦးကိုဖမ်းဆီးထိန်းသိမ်းခဲ့တာဖြစ်ပြီးတော့ဥပဒေချိုးဖောက်မှုများမတွေ့ရတဲ့အတွက်ကြောင့်ပြန်လွတ်ပေးခဲ့တာလို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။ဆိုရှယ်မီဒီယာပေါ်မှာပြန့်နှံ့နေသလိုမြိတ်ခရံအမှတ်1တပ်ရင်းရဲ့ယာယီတပ်ရင်းမှုရဲဘော်
ပြောင်းအုံမှာငွေကျပ်3,500လက်ခံကပြန်လုပ်ပေးခဲ့တယ်ဆိုတဲ့យေတာဖော်ပြချက်များကမှန်ကန်မှုမရှိပေတက်တည်အထောက်အထားမပြနိုင်တဲ့တစ်ဖက်သက်ဆွဆွဲချက်များသာဖြစ်တယ်လို့လည်းဆိုပါတယ်မြေခင်ရအမှတ်တက်ရင်အနေဖြင့်အပြုသဘောဆောင်တဲ့ဝေဖန်အကြံပြုမှုများကိုအမြဲကြိုဆိုနေပြီးတော့ယခုကောလာဟာလနဲ့ပတ်သက်ပြီးတော့လည်းခိုင်လုံတဲ့တက်တည်အထောက်အထားရှိပါကအချိန်မရွေးလာရောက်ဆက်သွယ်နိုင်တယ်လို့အတည်ပြုထားပါတယ်ခင်ဗျာဆလဘီအထမတက်သားတဲ့စုဆောင်ခံထားရသူ6ဦးဒေါနာတယင်ထံအလင်းဝင်တဲ့တရင်ကိုတင်ပြပေးပါမယ်။စေကောင်စီကအထမစုဆောင်ထားတဲ့စစ်မှုထမ်းတင်နန်းစင်တက်သားတဲ့6ဦးဒေါနာတယင်ထံအလင်းဝင်လာတယ်လို့နိုဝင်ဘာလ18ရက်နေ့မှာဒေါနာတယင်ကထုတ်ပြန်ထားပါတယ်။၎င်းတက်သားတဲ့6ဦးဟာတောင်ပိုင်းတိုင်းစစ်ဒေသကွယ်အမှတ်3ဗျူဟာ33ဒေါနာတယင်နယ်မြေတဲကိုဆက်သွယ်ပြီးအလင်းဝင်ရောက်လာတာပါ။၎င်းတို့နဲ့အတူ MB1 တနက်တလက်ကြီးပေါက်3ပေါက်ကပ္ပစ 5.56G 160,000ကိုယူဆောင်လာခဲ့တယ်လို့သိရပါတယ်။အဆိုပါအလင်းဝင်တပ်သားများထဲမှခလာရ293မှပြည်သူစစ်မှုတန်းတင်တဲ့အပတ်စဉ်1တင်တန်းစဉ်3ဦးအပတ်စဉ်2တင်တန်းစဉ်2ဦးနဲ့ရေတပ်မှတပ်သား2ဦးတို့ပါဝင်တာကိုတွေ့ရပါတယ်။အကြံပေးစစ်တပ်ရဲ့အထမတပ်သားတွေစုဆောင်ခံရသူများဟာယခုအချိန်မှာရှေ့တန်းနေမီများမှာစတင်တောင်းဝန်ထမ်းဆောင်နေကြရတာကိုတွေ့နေရပြီးတော့ပြည်သူဗမာရည်တည်ပူပေါင်းလိုပါကနီးစပ်ရာတော်လိုင်းရေးတပ်များထံချိတ်ဆက်အလင်းဝင်နိုင်ကြောင်းအသိပေးတိုက်တွန်းထားပါရခင်ဗျာဆက်လက်ပြီးရခိုင်တိုက်ပွဲတနှစ်တာကာလအတွင်းစစ်ကောင်စီနဲ့လက်အောက်ခံအဖွဲ့အစည်းများကြောင့်ရဲသားပြည်သူ900ကျော်တိစုံတဲ့တရင်ကိုတင်ပြပေးပါမယ်2023ခုနှစ်နိုဝင်ဘာလ23ရက်နေ့မှ2024ခုနှစ်နိုဝင်ဘာလ23ရက်နေ့အထိတကြောပြန်တိုက်ပွဲတနှစ်တာကာလအတွင်းရခိုင်ပြည်နယ်နဲ့ပလောဝဒေသမှာအကြမ်းဖက်စစ်ကောင်စီနဲ့၎င်းတို့လက်အောက်ခံအဖွဲ့အစည်းများရဲ့တပ်ဖြတ်မှုကြောင့်အရဲသားပြည်သူ935ဦးတိစုံခဲ့ရတယ်လို့ရခိုင်အမျိုးသားအဖွဲ့ချုပ် ULA ရဲ့လူသားချင်းစာနာထောက်ထားရေးနဲ့ဖွံ့ဖြိုးရေးဆိုင်ရာပူးပေါင်းဆောင်ရွက်ရေးယူ HDCO ကနိုဝင်ဘာလ18ရက်နေ့မှာတရင်ထုတ်ပြန်ပါတယ်အမျိုးသား918ဦးနဲ့အမျိုးသမီး218ဦးတည်ဆုံးခဲ့ပြီးတော့ယင်းအထက်မှာအသက်18နှစ်အောက်ကလေး132ဦးပါဝင်ကအစ္စလာမစ်အစွန်းရောက်စစ်သွေးကြွလက်နက်ကိုင်အဖွဲ့များ ARSC RSO ARA အဖွဲ့တို့ကြောင့်22ဦးတည်ဆုံးခဲ့တယ်လို့သိရပါတယ်။အလားတူရခိုင်မှာအရသာပြည်သူ1569ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဖော်ပြထားပါတယ်။တည်ဆုံးဒဏ်ရာရသောသူများဟာစစ်ကောင်စီရဲ့လေကြောင်းတိုက်ခတ်မှုလက်နက်ကြီးပစ်ခတ်မှုစစ်ကောင်စီနဲ့၎င်းရဲ့လက်အောက်ခံအဖွဲ့အစည်းတို့ရဲ့စစ်ကြောင်းထိုးတပ်ဖြတ်မှုစစ်ကြံလက်နက်နဲ့မြေမြုံပိုင်းပောက်ကွဲမှုတို့ကြောင့်ဖြစ်ကြောင်းထုတ်ပြန်ထားပါတယ်ခင်ဗျာ။အခုတင်ပြခဲ့တဲ့စီရေးသတင်းတွေကိုတော့ Radio NUG သတင်းတောက်မင်းတီယံမင်းစစ်သွေးနဲ့ကားရှဲတို့ကပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ။